ဟုတ်ဒီနေ့ရိုက်ကူးရကြတော့အခုဒီကိုဗစ်ကာလမှာမင်္ဂလာဆောင်မဲ့ဇုံတွဲတွေအတွက်ပေါ့နော်တကယ်ကို special discount အနေနဲ့ဟို package တွေပေါ့နော်အဲ့ package တွေအတွက်ကိုဒါအီရိုမားကနေပြီးတော့ဟိုကြော်ညာတဲ့အနေနဲ့ဓာတ်ပုံလေးရိုက်ဖြစ်တာပါဟုတ်ကိုဗစ်ကာလလည်းနည်းနည်းတလူလူဖြစ်နေပြီးတော့တချို့လူတွေကလည်းရှောင်းနေပြန်ပြီးစားကြရတယ်ပေါ့လေညီမလေးရောဘလူးလူးလေးတွေစားပြီးလှူရှားဖြစ်နေပြီလေဟုတ်အဲညီမအနေနဲ့ရကြတော့ဒီဗီဒီယိုနဲ့ပတ်သက်ရင်တော့မရိုက်ဖြစ်သေးဘူးပေါ့နော်အဲကြော်ညာဓာတ်ပုံကြော်ညာလေးရိုက်ဖြစ်တယ်နောက်ပြီးတော့ဒီတချင်းအစ်စ်လေးထွက်ပို့တော့ပေါ့နော်အခုတချင်းအတန်သွင်းတာလေး music video ရိုက်ဖို့ကိစ္စလေးစီစဉ်နေရယ်ဇန်လန်းတွဲရကြတော့အခုဒီသူတို့ဟိုအစိုးရဘက်ကနေပြီးတော့ခွင့်ပြုချက်မကျသေးဘူးပေါ့နော်ခွင့်ပြုချက်ကျရတယ်အကုန်လုံးတောက်လျှောက်ပြန်ပြီးရိုက်ဖြစ်မှာပါဟုတ်ဟုတ်ကိုကိုရိုင်းသွားပြီးွားရတာဒီလိုပြောပြီးပါဟုတ်အဲကိုကိုရိုင်းအနေနဲ့ဆိုရင်ကြတော့ဒီပြီးခဲ့တဲ့10ရက်ကျော်လောက်ကပေါ့နော်မဟာမြိုင်မှာသွားပြီးတော့ဒီကလေးဝမဟာမြိုင်ဘက်ပေါ့နော်အဲ့တော့တွေမှာသွားပြီးတော့တရားအထုတ်ခဲ့ပါတယ်ပြီးတော့ပကံလည်းသွားပြီးတော့လဲခဲ့တယ်ပြီးတော့အခုရန်ကုန်ပြန်ရောက်တာဟိုလောက်ရှိပြီပေါ့4ရက်လောက်ရှိပါပြီဟုတ်တရားသွားပြီးအထုတ်ပြန်ကြတယ်လည်းပြတ်ကြပြီဟုတ်အဲတရားသွားပြီးတော့အထုတ်ပြစ်တာဘယ်လိုလဲဆိုတော့ဟိုတငယ်ချင်းတွေရောနောက်ပြီးတော့ဆွေမျိုးတွေရောအကုန်လုံးကအဲ့ဒီမဟာမြိုင်တော်တွေရောက်ဘူးကြတယ်ပေါ့နော်အရန်လဲဟိုတကယ်ပဋ္ဌာန်းဆက်ရှိမှဟိုတကယ်ကံပါမှရောက်ရတဲ့နေရာပေါ့နော်အရန်ဟိုဝထူးကြတဲ့နေရာတခုလို့လည်းပြောတယ်ပြီးတော့အဲ့ဒီမှာဟိုတည်င်းတုံးနေတဲ့ဆရာတော်တဲ့ဖြူဆရာတော်ကအရန်တကူကြည့်ရယ်ပေါ့နော်အဲ့တော့ဆရာတော်လည်းအရန်ဖူးချင်တယ်အဲ့ဒါနဲ့ဟိုရန်ကုန်ကနေပေါ့နော်ဆရာတော်ရန်ကုန်ရောက်တဲ့အချိန်မှာရန်ကုန်ကနေမဟာမြိုင်သွားတဲ့ဟိုဆရာတော်ရဲ့ garden နောက်ကပဲပေါ့နော်အလုံးကား6စီးဟိုတောက်လျှောက်ဟိုသူရဲ့တကားဆရာတော်ရဲ့တကားတကားမနဲ့အတူတူပေါ့နော်အဲမဟာမြိုင်သွားတဲ့ခီးကြီးမှာလိုက်သွားခဲ့တယ်ပေါ့နော်ပြီးတော့ဟိုမှာတရားစခန်းအားလုံး၃ရက်ပေါ့၃ရက်ဝင်အမှန်တော့အချိန်အများကြီးရလို့ရှိရင်တစ်လလောက်ဝင်ကျင်တာပေါ့နော်ဒါပေမဲ့ပြန်လာလို့ရှိရင်တော့အလုပ်တွေရှိရတော့ကြမှာတော့၃ရက်တရားစခန်းဝင်တယ်ပြီးတော့ပကံမှာဝင်လည်ခဲ့တယ်ပြီးတော့ရန်ကုန်ပြန်ရောက်ပါတယ်ပြီးသွားတာကတစ်လလောက်ကြာတယ်စုစုပေါင်းဆိုရင်တော့9ရက်ပေါ့နော်တစ်ပတ်ကြာခဲ့ပါတယ်ဟုတ်တရားသွားအားထုတ်တော့ဘယ်လိုမျိုးလုပ်ဖို့စိတ်ပေါ်ပြောင်းလဲဖြစ်စေလဲတောက်လျှောက်ကအိမ်မှာပဲဖြစ်ပန်းအပြောင်းလဲအနေနဲ့ဆိုလို့ရှိရင်ကြတော့ကိုယ်စိတ်ကအရင်ကပို့ပြီးတော့တည်ငြိမ်သွားတယ်။ပြီးတော့ဟိုတခုခုဆိုလို့ရှိရင်အရင်တော့ဆိုလို့လူငယ်တဘာဝပေါ့နော်စိတ်ကစိတ်ဆိုးလွယ်တယ်ဒေါသထွက်လွယ်တယ်ပြီးတော့အဲ့လိုဟိုကမိုးရှိလူလောက်တတ်တဲ့အကျင့်တွေရှိတယ်ပေါ့နော်အခုကြဒီတရားဆရာတော်ရဲ့အရေးကလည်းအရင်အေးချမ်းနေပေါ့နော်ဆရာတော်ဆုံးမစကားတွေနဲ့တကယ်တရားအာထုတ်ပြစ်လိုက်တဲ့အချိန်ကြတော့စိတ်တွေအရင်တည်ငြိမ်သွား၃ရက်တောင်မှဒါတလောက်ဟိုစိတ်တော်တော်လေးတည်ငြိမ်ပြီးတော့ဟိုငြိမ်းချမ်းဖြစ်သွားတယ်ဆိုရင်ဟိုသူများတွေနှစ်နဲ့ချီလားနဲ့ချီပြီးတော့တရားအထုတ်ကြတယ်ဆိုတော့အရင်လဲလေးစားပါတယ်အားလဲအားကြပါတယ်အဲ့လိုမျိုးတည်ငြိမ်မှုတွေလည်းရကျင်ပါတယ်ဟုတ်အမှန်ကတော့ဒီရန်ကုန်မှာတည်းကဟိုတေချာပေါ့နော်အမေနဲ့အတူတူရိတ်တာဝင်ပြီးတော့အလိုတရားအထုတ်ဖို့အတွက်အများအားစဉ်းစားပါတယ်ဒါပေမဲ့ခုကိုဗစ်ဖြစ်သွားတဲ့အခါကျတော့ရိတ်တာတွေကလည်းလက်မခံဘူးပေါ့နော်အကုန်လုံးပိတ်ထားတဲ့အခါကျတော့ကိုကအိမ်မှာဆိုလို့ရှိရင်လည်းတခြင်းသားထောင်လိုက် TV ကြည့်လိုက်ဒါပြကိုအိမ်အတွက်အလုပ်တွေလုပ်လိုက်ဒီရန်ကုန်ကဟိုကိုနဲ့ဒီအမှုပညာအလုပ်တွေလုပ်လိုက်နေဆိုတော့အချိန်မပေးနိုင်ဘူးပေါ့နော်ဒီဘာသာတရားအတွက်ကိုတရားရှိကိုတာလောက်ပဲလုပ်ဖြစ်တယ်တေချာတရားထိုင်နိုင်ပါတော့မလုပ်ဖြစ်ဘူးဟိုတိတ်လည်းနားမလဲပေါ့နော်ဟိုတိကျကျကိုကိုအရန်သိချင်တဲ့အတွက်ကြောင့်မလို့သွားလိုက်တဲ့အချိန်မှာဟိုတကယ်တရားထိုင်နေနေနောက်ပြီးတော့ဟိုဒီတရားဘာသာတရားအစုံမာတွေနောက်ပြီးတော့ဒီဆရာတော်ရဲ့မေတ္တာတက်သူအရေးအရန်အေးချမ်းနေပေါ့နော်ပြီးတော့တကယ်ဟိုမိတ်ဆွေကောင်းတွေလည်းအများကြီးရခဲ့ပါတယ်ဟုတ်ဟုတ်အချိုးကျစုအနေနဲ့ဆိုရင်ကြတော့ကိုကပို့ပြီးတော့ဟိုလူချစ်လူခင်ပေါ်သွားတယ်လို့လည်းထင်တယ်ပြီးတော့ကို့အပေါ်မှာအဲ့လိုမျိုးဟိုဘယ်လိုခေါင်းမလဲကိစ္စတစ်ခုခုဖြစ်တိုင်းမှာပေါ့နော်ကြားထဲမှာဟိုပြဿနာတွေကြရက်တီးလည်းဖြစ်သွားတဲ့အခါကျတော့အဲ့ဒီကိစ္စပေါ်မှာလည်းကို့ကိုအရန်ဟိုတတ်မိုးထားပြီးလေးစားပြီးတော့မှဂရုစိုက်ပေးကြတဲ့သူတွေလည်းအများကြီးတွေ့ရတယ်ပေါ့နော်ဟိုဒါကိုယ့်ရဲ့ကုသိုလ်ငန်းကောင်းလာတယ်လို့ပဲပြောရမလားနောက်ပြီးတော့မဟာမြိုင်ပြန်လာတဲ့တောက်လျှောက်မှာအလုပ်တွေကတရက်မှမနာဘူးပေါ့နော်တောက်လျှောက်အလုပ်တွေလည်းလုပ်ရတယ်နောက်ပြီးတော့ဟိုတခြား proposal တင်ထားတဲ့အလုပ်တွေအားလုံးကလည်းအကုန် confirm ဖြစ်သွားပါပေါ့နော်ရက်ကူးရေးလည်းတောက်လျှောက်ပါပဲအဲကိုပို့ပြီးတော့ကန်ကောင်းလာတယ်လို့မြင်ပါတယ်ဟုတ်ဟုတ်အတိတ်ထံကတော့တခါမှမဝင်ဘူးပါအောင်မှန်တိုင်းပြောတာပါအိမ်မှာဆိုလို့ရှိရင်အမြဲတမ်းကိုတိုင်ပေါ့နော်ဖရားအတွက်ကိုနေစွန်းချက်ပြီးတော့ကိုတိုင်နေတိုင်းစွန့်ကပ်ဖြစ်ပါတယ်ပြီးတော့ပဋ္ဌာန်းရွတ်တယ်ဖရားရှိကိုတယ်ဒါပေမဲ့ဒီဝိပဿနာနဲ့ပတ်သက်ပြီးတော့ဘယ်လိုအားထုတ်ရမလဲဆိုတာကြတော့ဟိုအားနေတယ်ပေါ့နော်အဲ့ဒီအပိုင်းမှာကြအားနေတယ်တကယ်တမ်းအဲ့လိုဟိုမဟာမြိုင်နဲ့ရောက်တော့မှပဲတေချာလေးလာပြီးတော့တေချာလေးလှုပ်ဖြစ်ခဲ့တာပါဟုတ်ဟုတ်ကဲ့ဘယ်လိုကို surprise ဖြစ်ခဲ့ရလဲပါလားအဲ surprise တစ်ခုကိုကဟိုပါဘော့ကြီးစရာကောင်းတယ်လို့ပြောမှာပေါ့နော်ဘယ်လိုမှမဖြစ်နိုင်တဲ့လူတယောက်လုံးဝစိတ်မဝင်စားတဲ့သူတယောက်နဲ့အဲ့လိုကြီးပေးစားခံရတယ်အထင်ခံရတာကြီးကြီးစရာရမ်းကောင်းပါတယ်အခုဟိုပထမဦးသူက post နှစ်ခုတင်လိုက်တယ်ပေါ့နော်အဲ့ဒီ page ကနေပြီးတော့ပထမ post ကကြတော့ဟိုသမင်းမနက်စားစားနေတဲ့အချိန်
အဲ့ဒါတို့ပြန်ခံနေပေါ့เนาะပြန်မဲ့နေမနဲ့မှာရိုက်ထားတဲ့ဥစ္စာပေါ့เนาะအဲ့တော့အနောက်ဝိုင်းရနေလှမ်းရိုက်တယ်ဘယ်လိုရိုက်လဲတော့မသိဘူးလှမ်းပို့လိုက်တယ်ဆိုတော့ तू อ่ะအဲ့ဒါဟိုအဲဘယ်သူလို့ထင်လဲဘာညာဆို तू အရင်တင်လိုက်တယ်အဲ့နောက်နေ့ကျတော့ဟိုပါပေါ့အဲအဖွဲထဲမှာတူတူပါတဲ့ဒီတရားတူတူအားထုတ်တဲ့မန်လေးရညမာလေးပေါ့เนาะအဲ့ညမာလေးက live တင်ထားတယ်မိုင်းလေးလည်းတင်တယ်အဲ့ထဲကနေမှာ तू screen shot တွေရိုက်ပြီးတော့မှာအဲ့ screen shot တွေကိုတရင်တစ်ခုအနေနဲ့ပြန်တင်တယ်အဲ့ဒီ live ဒီအဲ့ဒီ mind တွေကိုအစားဆုံးကြည့်ထားရသူဆိုလို့ရှိရင်ကိုရိုးနှစ်ယောက်ရဲ့ပတ်သက်မှုကဘယ်လောက်ယူတာလဲဆိုတာသိနိုင်တယ်သွားတယ်ဆိုတာကလည်းအဲ့လိုအတွဲသွားတာမဟုတ်ပါဘူးလုံးဝမဟုတ်ပါဘူးဟိုမဟာမြိုင်စပြီးသွားတဲ့ကလည်း तू မပါဘူးပေါ့နော် तू ကပကံမှာသူ့ရဲ့အလုပ်ကိစ္စရနေသူဟိုတောက်လျှောက်ဟိုရက်ရှည်နေနေရာဆိုတော့ကိုရီပကံရောက်သွားတဲ့အချိန်မှာ तू ကဒီဖျားတွေလိုက်ပြပေးရဲ့နောက်ပြီးတော့ဒီရေနံသွင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုအဖွဲထဲမှာတူတူပါလာတဲ့ anti တွေကနေပြီးတော့ तू နဲ့အလုပ်တွဲလုပ်ချင်တဲ့သူတွေရှိရဲ့အားနဲ့ तू ကဒီရေနံသွင်းတွေကိုဟိုအလုပ်သဘောအရာပေါ့နော်လေးလာဖို့တော့ကိုလိုက်ပြပေးရပေါ့လိုက်ပြရင်မှအဲ့လိုဓာတ်ပုံတွဲရိုက်ဖြစ်သွားတယ်ဟိုအဖွဲလိုက်ပုံနေလဲသူ့ရဲ့ page မှာလည်းတင်ထားပါဗျအဲ့ဒါကိုလည်းသွားပြီးလေးလာလို့ရပါတယ်ဟုတ်အဲ့ဒီအချိန်မှာပေါ့နော်ဟို live တဲ့ရပုံနေဒီတောင်နဲ့တောင်ဓာတ်ပုံရိုက်ပေးနေတဲ့ပုံတွေကိုသူတို့ကဟိုဂျုံထင်းကြောင့်မင်းဖြစ်အောင်လို့ပေါ့နော်အဲ့ဒါလေးကွက်ကွက်ပြီးတော့တင်ကြတယ်တကယ်တော့အဲ့ဒီ live ကအရှေ့ယူကြည့်လိုက်လို့ရှိရင်အဖွဲစည်းနေသွားတယ်လူဘယ်လောက်တောင်လူများလဲဘယ်လောက်တောင်မှရည်ရည်ရလဲဘယ်လောက်တောင်ပျော်စရာကောင်းလဲဆိုတော့ဒီ live တွေမှာတွေ့နိုင်ပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့အဲအဲ့ဒါကြဘယ်လိုလဲဆိုတော့ဟိုဆက်စားချင်းပေါ့နော်မန္တလေးကိုအရင်ဝင်တယ်မန္တလေးဝင်ပြီးတော့မှဆရာတော်ကပြည်ဦးလင်မှာချိန်မယ်ဆိုတော့အဲ့ဒါပြည်ဦးလင်အကုန်လုံးဖွဲလိုက်လိုက်သွားတယ်ပြီးကြတော့မှနောက်တနေ့ကြတော့မှပေါ့နော်မဟာမြိုင်သွားတယ်ပေါ့ညီမတို့ဆရာတော်ကတော့ပြည်ဦးလင်မှာကျန်ခဲ့ညီမတို့ကအဲမန္တလေးမှာညအိတ်တယ်ပေါ့နော်ပြီးကြတော့မှမဟာမြိုင်ဆရာတော်နဲ့အတူတူအဲ့လိုမျိုးတက်သွားတယ်ပေါ့တက်သွားတဲ့ချိန်မှာတရားထုတ်ပြီးပြန်လာတော့ဒီမဟာမြိုင်ခရီးနဲ့မဟာမြိုင်ကညရန်ကုန်အထိဆိုအရန်ဝေးတယ်မိုင်မိုင်အရဆိုတော့ပွဲလွေတည်ပါတယ်အဲ့တော့လမ်းမှာပေါ့နော်မြို့တစ်ခုမှာနားမရမယ်ဆိုတာဒီအဖွဲထဲကအန်တီတွေကနေပြီးတော့သူတို့ဒီမြေကွက်ကိစ္စတွေပေါ့နော်ဟိုတယ်ဆောင်မယ့်ကိစ္စတွေရှိတော့ပါမစ်တင်မယ်ဆိုပြီးတော့ဒါပကံမှာတရားဝင်ပြီးအဲ့ကိစ္စလုပ်မယ်ဆိုတာနေပကံမှာအကုန်လုံးဟိုပါပေါ့ကွန်ဖာမ်ဖြစ်သွားပါပေါ့နော်အဲ့မှာပဲအိတ်ကြမယ်ဆိုပြီးတော့အဲ့ဒါနေဒီဟိုပါပေါ့ရုံလုံးလုပ်တဲ့သူတွေကသွားလို့ပြီးတော့မှကျန်တဲ့သူတွေဖျားဖူးကြမယ်ဆိုတော့အဲကိုအေးကလည်း तू အဲ့မှာရှိနေရယ်ဆိုတော့ဟိုအားလုံးနဲ့လည်းရင်းနေနေတော့ तू ကလိုက်ပို့တာပေါ့နော်ကိုထပ်စားလို့ရှိရင်အဲ့ဒီဖွဲ့ထဲမှာပါတယ်ကိုရတကယ်ဟိုရင်းနေရဓမ္မမိတ်ဆွေအန်တီအတော်ရင်နဲ့မှာသူကတော်တော်လေးရင်းနေရဘာလို့လဲဆိုတော့သူတို့နဲ့အသက်ကတိတ်မကွာဘူးလေညီမနဲ့ကြားတဲ့ရမ်းခွာတဲ့ခါကျကိုကဒီဖွဲ့ထဲမှာဆိုလို့ရှိရင်ဟို28နှစ်3ယောက်ပါတယ်။နောက်ပြီးတော့အဲ့22နှစ်ကောင်းလေးတယောက်ပါမောင်လေးတယောက်ပါတယ်ပေါ့နော်။ကိုတို့4ယောက်ကတစ်ဖွဲ့၊တန်တဲ့လူကြီးရတစ်ဖွဲ့။အဲ့တော့သူကသူတို့လုပ်ငန်းအကြောင်းတွေပါကိုလည်းနားမလည်ဘူးပေါ့နော်။ကိုကမမြင်ဘူးလို့လိုက်သွားတာပဲရှိရဲ့။ဒါပေမဲ့အဲ့ဒီအပေါ်မှာသူတို့ကဟာသူနှစ်ယောက်တွဲနေရလားမသိဘူး။သူနှစ်ယောက်ကအတွဲလိုက်တွေ့တယ်ပေါ့နော်။ပြီးတော့ပူဆိုးတာလေးအဲ့ဂျင်းနန်တို့ကပြန်လာပြီးတော့ညဘက်ကျတော့ညစာတော့စားကြတယ်ပေါ့နော်။စားတဲ့အချိန်မှာဟိုနှစ်ယောက်အတူတူတွဲထိုင်မိရွာ။အဲ့အချိန်မှာစားနေရင်လည်းကိုလိုကလန့်ပေါ့နော်အဲ့ပုံကြီးတော့ screen shot ကြီးတင်လိုက်ကိုရုပ်ကြီးစိုးလိုက်တာစားတယ်လူချင်းပြောတိလားပေးမယ်စားတဲ့ပုံလေးအများကြီးပဲ group photo လည်းအများကြီးပေါ့နော်အဲ့သူတင်လိုက်တာဘာမှတွေ့ပါလဲဆိုတော့ရန်ကုန်ပြန်တဲ့လမ်းပေါ့နော်ရန်ကုန်ရောက်ခါနေအဲ39မိုင်လောက်အဲ39မိုင်မ35မိုင်လောက်ဖြစ်မယ်ငါဘက်ကြီးကအမကလမ်းဖုန်းဆက်တယ်ဟဲ့ဖူးတဲ့ဟိုပါပေါ့နော်ဟဲ့ညင်းအကောင်မဟိုပါ page မှာကြည့်လိုက်အောင်နဲ့တင်ထားတယ်ဆိုတော့အဘဒီနာလေးဆိုငါဖုံငါဖုံလာကြည့်လေကြည့်ရအော်ကိုကအစတော့ဟဲ့အနောက်ကနေတယောက်ကရိတ်လိုက်တယ်သမင်းစားနေရလာပြီးဟာတာလုံနေပေါ့နောက်တော့မှနောက်မနေလဲကြောက်အဲ့ထဲညီမလေးတင်ထားတဲ့ဟို page ဒီအဲဘာလို့ sorry အဲသူ့ရဲ့ဗာလဲ live video တွေနောက်ပြီးတော့ mind day တွေကိုသူက screen shot ရိုက်ပြီးတော့အဲ့ဟာဓာတ်ပုံအနေနဲ့ပြန်တင်နေပေါ့နော်ဒီချောတာမေးကြတယ်ဟာဒါရီကဘယ်ကနေရတာလဲဆိုဘယ်ကရရမှာလဲကိုယ့်ထဲကလူတွေကပေါ်ပေါ်တင်တင်တင်ထားတာလေရင်းရင်းတကယ်ရင်းနှီးပြီးတော့တကယ်ဟိုမိတ်ဆွေအဆင်မဲရှိရဲကွာတကယ်ရိုးသားတယ်ဆိုတာအဲ့ live တဲမှာတွေ့နိုင်တယ်တကယ်ပုံနေကြည့်လို့ရှိရင်လည်းဒါအရင်သိတာရဲကွာဒါကြီးကိုရေးကြည့်ခွင့်ကျဲလောက်ပြီးတော့ဟိုဇလန်းတစ်ခုလို့ထင်ပြီးတော့လဲတင်စရာအကြောင်းမရှိဘူးပေါ့နော်အာအကြောင်းမရှိဘူးဆိုမဲ तू ကတော့သူ့ရဲ့ဝါသနာအရာပေါ့ तू ဒီသူ့ရဲ့ပြိတ္တတွေကတက်တက်ရှိရဲကွာဒါဆက်စုခြင်းနဲ့လေးလာခြင်းနဲ့ခါကြံကိုကိုတိုင်းလည်းဆက်စုရတာပါတယ်ပေါ့နော်အဲ့တော့ तू လည်းသူ့ရဲ့ပြိတ္တတွေက तू entertain လုပ်တဲ့အနေနဲ့ဒါတွေကိုတရင်တစ်ခုအနေနဲ့တင်လိုက်တယ်လို့ပဲမြင်တယ်အဲ့တော့ဘာမှတော့မပြောလို့ဒါပေမဲ့ဘာမှမဟုတ်ဘူးဒီလူနဲ့ကိုနဲ့ဆိုလုံးဝပတ်သက်မှုမရှိဘူးအဲ့ဒီအကြောင်းကိုပြိတ္တတွေတရားလို့ပြောပြချင်တာပါဟုတ်ဟုတ်အဲပြောရမယ်ဆိုလို့ရှိရင်2000ဟုတ်ဗမာစတိရလဲဆိုတော့2019ပေါ့နော်မမရမိုးကောင်းငယ်အိမ်မှာရိုက်နေတဲ့အချိန်ပေါ့အဲ့တုန်းကအီရိုမားရွှေဝဲလောက်တယ်ပေါ့နော်ဖက်ရှင်ရွှေအကြီးပဲလောက်တယ်အဲ့မှာညီမရွှေလျှောက်တယ်သူကလာကြည့်တာလာကြည့်တဲ့အချိန်မှာညီမနဲ့တိတာကကြတော့သူနဲ့အတူတူပါလာတယ်သူ့ရဲ့မိတ်ဆွေညီမတငယ်ချင်းအဲ့နဲ့တငယ်ချင်းဘာညာပေါ့သွားပြီးတော့နှုတ်ဆက်တဲ့အချိန်မှာသူကဘေးမှာပါလာကွာဟောပါလာတယ်ဆိုတော့အဲမိတ်ဆက်ပြေးလိုက်တဲ့သဘောပေါ့အဲ့မှာစပြီးတော့တိတာတော့မဟုတ်ဆက်မြင်ဘူးတာပေါ့နော်ဩဒါအင်းနေဝင်ဒါကိုအင်းနေဝင်မြင်ဘူးသွားတာပေါ့နောက်ပိုင်းကျတော့အဲ့လိုဟိုမွေးနေ့ပွဲတွေသွားလို့ရှင်တွေ့တယ်။နောက်ပြီးအဲ့လိုစားတောက်ဆိုင်ဒီမှာဟိုအဲ့ခံပွဲတွေလုပ်တဲ့ခါကျလို့ရှင်တွေ့တယ်ပေါ့နော်တွေ့တော့အဲ့မှာနောက်ထပ်ခရက်တစ်ခုကဘာလဲဆိုတော့အင်ဂျီအပြာရောင်စင်တူဝတ်လို့ပေါ့ကုန်အင်ဂျီပြာရောင်သူကကုန်အင်ဂျီပဲဝတ်တာလေကိုကကုန်အင်ဂျီမိုးရတော့ဘူးလား
တကယ်ကိုတိုက်ဆိုင်မှုတွေပြောစရာဖြစ်လာအောင်ကိုတိုက်ဆိုင်ပါကိုကိုရဲ့နောက်ဓာတ်ပုံကြည့်ပြီးအရင်ကြည့်စင်အဲ့နဲ့ဟောပေါ့နော်အဲ့နေ့ကဘယ်လိုလဲဆိုတော့ဟိုကြည့်ရတာတစ်ခွက်ပါလဲဆိုတော့အဲ့ဒီကုတ်အင်ဂျီနဲ့ဓာတ်ပုံမှာဟိုဘက်မှာအန်ဒီတယောက်ပါတယ်အဲ့အန်ဒီကလည်းအပြာရောင်ဝတ်ထားတယ်အဲ့တော့စဉ်းစားကြည့်အပြာ၃ယောက်ဖြစ်နေအဲ့တော့အပြာဝတ်ပြီးတော့သူ့နာမှာကတ်ထိုင်ကြည့်သူ့နဲ့ပေးစားသူ့ရည်စားဆိုဘီနာအန်ဒီလည်းသူ့ရည်စားရှင်းသွားမှာပေါ့ပြောအဲ့အန်ဒီကတော့ပြောနေတယ်ငါမျက်နှာကဘာဖြစ်လို့ကိုယ်ထားရလဲမသိဘူးငါလည်းပါချင်တာပေါ့အကုံလုံးကလေဘယ်လိုပြမလဲဒီကိစ္စဖြစ်သွားလို့ပေါ့နော်ဟိုဘာလဲမအိတ်နိုင်မစားနိုင်နဲ့စိတ်တော့ကရောက်တဲ့တည်းမှာမပါဘူးအားလုံးကအဲ့ဒါကိုကြည့်ပြီးပျော်နေကြတာပေါ့နော်ရည်ရတာပေါ့ကိုကိုယ်တိုင်ရောသူနဲ့ပြောဖြစ်သေးတာဒီအဲ့လိုတွေသင်ခံရတဲ့အချိန်မှာအဆက်အသွယ်ရှိသေးတယ်အဆက်အသွယ်ရှိလားဆိုတော့ပေါ့နော်ဒီလိုကြီးဖြစ်သွားလို့ညီမတို့နှစ်ယောက်ဆက်ဆံရတာအဲ့လိုပြပြသွားတာတော့မရှိဘူးငကိုတွေကလည်းအဲ့လိုပေါ့နော်ဟိုဘယ်လိုဟောမလဲဟိုမိတ်ဆွေတယောက်ထက်မပိုတဲ့ဆက်ဆံရေးမျိုးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အခုဖြစ်သွားတာပုံမှာ तू ကကိုယ်ကိုအားနာတာဟဲ့ညီမရေပေါ့နော်ဟိုအကိုကညီမနဲ့အဲ့လိုကက်ပြီးထိုင်ပြီးလို့ဓာတ်ပုံတော့ရိုက်ပြီးလို့ဟိုဒီပုံတွေကမှဟိုသူများတွေနဲ့တော့ရိုက်ထားတယ်အများကြီးရှိရဲ့ကွာဒီပုံတွေကမှသူတို့ကအဲ့လိုရွေရဲရှိရှိနဲ့တင်နေဆိုတော့ तू ကအားနာတာ तू ကြောင့်မလို့ပေါ့နော်နာမည်ပြတ်သွားမလားစိတ်ဆင်းရဲသွားမလားပေါ့နော်အဲ့လိုစိုးရိမ်ပဲ तू မေးတာတော့ရှိတယ်ဒါပေမဲ့ကိုကဘာမှမဖြစ်ဘူးလို့ကိုမှမဟုတ်တာအဲ့ဒါကြီးကသွားပြီးရေးကြည့်ခွင့်ချက်လုပ်ပြီးဟိုခံစားပြီးတော့လဲဟိုပြောရအောင်လဲကိုကတကယ်ဖြစ်နေရတူလည်းမဟုတ်ဘူးပြီးတော့အရင်တော့ဆိုလို့ရှိရင်ဒီခရီးစဉ်နောက်လျှောက်မှာဆိုအရင်တော့သူနဲ့ကိုမြင်ဘူးထားပဲရှိတယ်ကွာသူရဲ့အလုပ်ကိစ္စသူလိုက်ပြတယ်ပွဲတွေမှာတွေ့တယ်အညစာစားတဲ့အချိန်မှာတဝိုင်းထဲမှာထိုင်ဘူးတယ်တဝိုင်းနဲ့ထိုင်ပြီးစကားပြောဘူးတယ်အဲ့လောက်ပဲအဲ့တော့ဟိုရင်းနှီးမှုကအဲ့လောက်တောင်မရှိဘူးအခုဒီကရက်ထထသွားတဲ့အချိန်မှာတော့ပို့ပြီးရင်းနှီးသွားလို့ပြောရတာပြောလို့ရမှာပေါ့နော်ညီမအဆင်ပြေလားအခုဘာလုပ်ပေးရမလဲအခုကြောင့်ဖြစ်တာကိုအရန်အားနာတယ်သူကအဲ့လိုအမှန်တော့သူနဲ့မဆိုင်ပါဘူးဒီကိစ္စလည်းလေဒါတိုင်တဲ့သူကတင်လိုက်တယ်ဆိုတော့ဟိုသူအရန်အားနာပြီးပြောပြတော့မှာပဲအရင်ကထထမှာပို့ပြီးဟိုရင်းနှီးသွားလို့တော့ပြောလို့ရပါတယ်ဟုတ်အန်ဒီရောဘာပြောသေးလဲအမေရဲ့ရှိတာပေါ့ရကယ်တော့လေဟိုအမေနဲ့လည်းစကားပြောဖြစ်တယ်ပေါ့နော်ဟိုလူကြောင့်တဲ့တယောက်ကြိုက်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးလေယောက်ျားလေးနဲ့မင်းကြီးဟိုအပြင်လူတွေမှပုံမှန်ကွာဟိုဒီလားတက္ကသိုလ်ចောင်းသားចောင်းသူပဲဖြစ်ဖြစ်ပေါ့နော်ဒီလိုကလေးတွေဝါမှာတော့တန်းတန်းတက်ကြိုက်ဖို့ဆိုလွယ်တဲ့ကိစ္စမဟုတ်ညီမတို့လိုမျိုးဟိုသူလည်းအတက်ရွယ်တစ်ခုရောက်နေပြီကွာညီမဆိုလို့ရှိရင်လေဒါတိဥဆောင်တယောက်ဟိုလူတွေအားလုံးတိဥဆောင်တယောက်နေဆိုရင်ကိုကြီးစားထားမယ်ကိုအိမ်အောင်ပြုမယ်ကိုရဲ့ဒီအခြေရေးကိစ္စကိုစဉ်းစားမယ်သူအများကြီးပို့ပြီးတော့စဉ်းစားရအောင်မယ်အဲ့တော့သူနဲ့ဆိုရင်ကမှမဲ့ရအဲစားပြီးတော့တိရဲ့အချိန်ဆို3နှစ်လောက်ရှိပါတော့စားတိရဲ့အချိန်နဲ့ရဆိုရင်လေ6ခါပဲတွေ့ဘူးလေကိုစင်းသားငါသူနဲ့ဘဏ္ဍာကတွေ့ဘူးလို့တော့ပြည်ကြီးကြီးကဒီလိုလူမျိုးတယောက်ကိုကြိုက်သွားဖို့ဆိုတော့ဘလို့မှမဖြစ်နိုင်ပြီးတော့ तू ကညီမကြိုက်တဲ့အစင်မျိုးပေါ့ညီမမကြိုက်ပါဘူး तू ဟုတ်ကဲ့ပြီးတော့အဲ့လိုကိုမကြိုက်တဲ့လူတယောက်ကိုသူတို့ကြီးပေါ့နော်ထင်ခံရတဲ့ပုံမှာအမေကလည်းအရန်ရီပါတယ်သမီးရဲ့မဖြစ်နိုင်တဲ့လူတယောက်နဲ့ဟဲ့တဲ့ဟိုဘလို့ခေါ်မလဲဘလုံးမငါတို့တော့မစင်းစားထားတဲ့သူရောက်နေအဲ့လိုမျိုးထင်နေဆိုတော့တကယ်ဟာသားတစ်ခုပါပဲဆိုပြီးတော့ပြောနေကြပါတယ်ဟုတ်ဒါပြတာပေါ့ဒီကိုထားခဲ့တဲ့ဂရက်တွေလည်းပါပြီဒီဂရက်ကဟုတ်တယ်ဘလို့ပြောနေတယ်ပေါ့အဲ့ဒါလည်းပြောပြပါအဲအရင်ကတည်းထားဘူးလေပေါ့နော်ဂရက်တွေကဘလို့လဲဆိုတော့ဟုတ်ပေါ့အဲမိုးကောင်းကြီးအိမ်မက်တော့ဆိုရင်စိုင်းမိုင်နဲ့ရဲသေးတယ်အစီသူဝင်းနဲ့ပေးစားကြတယ်အဲ့တော့ဆိုရင်လေဘလောက်တော့ငင်းလို့မရလဲဆိုလို့ရှိရင်လေကိုရောနှစ်ယောက်ကအလုပ်ကိစ္စရှိမှတွေ့တာ personally ကတော့မှအဲ့လောက်ထိဟိုမတွေ့ကြောက်ခင်တာတော့ခင်တာပေါ့နော်ဒါပေမဲ့လေအဲ့လို MRD ဘွားလူတွေကအစယုံနေရသူတွေကအစအဲ့နှုတ်နှစ်ယောက်တွဲနေရငါတိရဲ့ဘာညာဆိုအဲ့လောက်ထိတော့မှပိုလိကြော်ကြော်ဖြစ်တာပေါ့နော်နေရပြည်သက်တွေဆိုတာဟာရဲသွေးနဲ့ဆိုင်းမိုင်ဆိုအဲ့တော့လည်းပေးစားကြတယ်အနောက်တစ်ခုအနောက်ပိုင်းဒီညီမအစိုးရဟိုဖြစ်သွားတဲ့အချိန်မှာပေါ့နော်ချင်းနေလိုက်ဆိုတဲ့အချိန်မှာအစိုးရကိုစိန်နေနဲ့နှစ်ယောက်တူတွဲတွဲပြီးချင်းဆိုတယ်အဲ့ချိန်ကျတော့လေဟာကိုစိန်နေနဲ့ဆိုင်းမိုင်နဲ့တွဲရဲ့ဆိုဖြစ်ပြန်အောင်အခုကျတော့လေတခါထမင်းတူတူထိုင်စားတယ်ခကြီးမှသူရင်နဲ့နှင်းလိုက်ပြပြီအနဲ့တခါကဲကိုအင်းနေဝင်နဲ့စိုက်မှန်နဲ့တွဲနေရတော့ဖြစ်ပြန်အောင်အဲ့ကောစဉ်းစားဟဲလို့နောက်တစ်ခါကြာလို့ရှိရင်လို့ငါဗေမင်းသားနဲ့တွဲရရင်ငါ့ကိုပေးစားချောင်းလို့ဒီအဲ့တခါလေးကြောင်ညာချင်ပါတယ်အခုမာယာလှက်ကွက်ဆလန်တွဲလာလို့ရှိရင်စိုက်မှန်နဲ့မင်းသားနှစ်ယောက်ပါအဲ့ကြာလို့ရှိရင်လည်းနှစ်ယောက်လုံးနဲ့မပေးစားပါနဲ့နှစ်ယောက်လုံးမလို့ချင်တော့ပါဟုတ်ကူကူတိုင်းကဘယ်လိုခရက်တွေပေါ်လို့ထားတဲ့ခါဘယ်လိုမျိုးလေးစိတ်ကိုထားလဲချို့လို့ဆိုအဲ့လိုမျိုးခရက်ထားနေတာချို့အဲ့လိုပြန်ကြည့်စိတ်အေးပေါ့တဲ့ဒီပြန်ကြည့်မရဘူးလေမခံစားနိုင်တာမရှိဘူးစမ်းမကြတော့ဘူးဘူးလေးထားတယ်အဲ့ဒါလေးအဲမခံစားနိုင်တာじゃဘလို့လဲဆိုတော့ဟိုဒါကတော့တယောက်နဲ့တယောက်တော့ခံစားချက်နဲ့ဟိုဒီဟောက်ခံယူတဲ့အတွေးခေါ်ပုံကျင်တော့မတူးပေါ့နော်ဟိုညမအတွေးခေါ်じゃဘလို့လဲဆိုတော့ကွာအဲအကယ်ပြီးပေါ့နော်သူနဲ့ညမနဲ့မမျိုးသားတဲ့စိတ်တစ်ခုခုရှိမယ်အဲပြီးတော့တယောက်ဟိုဘယ်သူမှမသိအောင်လို့ကြိတ်ပြီးတော့ဟိုအတွင်းနေတာလားကြိတ်နေရတာအဲ့လိုမျိုးဟိုမမျိုးသားတဲ့ခံစားချက်တစ်ခုခုရှိမယ်ဆိုရင်တော့အဲငါတို့ကြောင့်လူတွေတိဝါးကြီးဘာညာသူပြရခက်ပြီးတော့ကြောင်ကြောက်သွားလိမ့်မယ်။သွားဖြတ်ခိုင်းလိုက်၊သွားတောင်းမှန်လိုက်၊လုံလို့လိမ့်မယ်။ဒါပေမဲ့ခုဟာကိုရီးယားဟိုဘယ်လိုပြောမလဲ။ဟိုခိနေဆိုတာတော့မဟုတ်ကွာ။ဟိုသွားလို့ရှိရင်လူငယ်အဖွဲ့ဒီအဖွဲ့အစည်းထဲမှာလူငယ်ပါတယ်၊လူကြီးပါတယ်။ကိုရီးယားလူငယ်တွေနဲ့မပေါင်း၊လူကြီးနဲ့မပေါင်း။အဲ့ဒါမှအဲ့လိုပြောခါတော့အော်ဟုတ်မှမဟုတ်တာ။ငါကဘာလို့အဲ့ဒါရေးကြည့်ခွင့်ချက်တော့ပြောနေမှာလဲပေါ့နော်။အဓိကဒီကြားထဲမှာကဒီတချင်းကိစ္စရနေဟိုရှုပ်ချက်တွေခက်ပြီးကိုလုံးဝမအားဘူး။မအားတော့အဲ့ဒါကိုလည်းအာယုံစိုက်ပြီးတော့ဟိုသွားပြောရလောက်အောင်လဲစ
ိတ်ကူးတွေမှာမရှိဘောနော်အဲ့လောက်လဲခံစားချက်မရှိပါဘူးဒါပေမဲ့ fan တွေကအရန်ပြောကြရတယ်ဘောနော်ဟာအခုဆိုလို့ရှိရင်သူ့ရဲ့ page မှာနေမကအောင်အဲ့ page အောက်ကသူ့ရဲ့ပရိသတ်တွေကဟိုညီမပုံတင်နေအောက်မှာပါသူကဒီ screen shot တင်နေလာလာမယ်ဒီကိစ္စကိုရှင်းပြပါအောင်ရှင်းပြပါအောင်ဆိုတာသူတို့ကလည်းဒါကောင်းစီခြင်းနဲ့စိတ်နေဘောနော်အကိမမပြောလိုက်ဘူးဆိုလို့ရှိရင်ဟာဟုတ်နေလို့မဖြေရှင်းတာလားသူကကြောက်နေလို့မဖြေရှင်းတာလားဆိုတာမျိုးလည်းဖြစ်သွားနိုင်တယ်လေအဲ့နကဲဒါဆိုလို့ရှိရင်ဒီနေ့တွန်ညာရိုက်ကူးရေးမှာပဲတခါတည်းဒီအကြောင်းမီဒီယာနဲ့မှဟိုပြည့်ပြည့်စုံစုံပြောလိုက်မယ်ပေါ့ကိုပါကိုဟို Facebook ပေါ်မှာဆိုလို့ရှိရင်အဲ့လောက်ပြည့်စုံချင်မှပြည့်စုံမယ်အဲ့ဒါကြောင့်မလို့အခုတခါတည်းပဲဒီမှာပြောလိုက်တာပါဟုတ်ကိုကိုကလည်းကိုတင်တဲ့ post တွေအောက်မှာပြန်ပြီးတော့လည်းကိုပြန်ဖြေတာလည်းတွေ့အဲ့ဒါလေးလည်းပြောလို့ပါအဲ့ဒါကြောင့်ဘယ်လိုလဲဆိုတော့လေညီမကအဲ့လိုပေါ့နော်ဟိုသူတို့တိုက်ခိုက်တဲ့ပုံစံမျိုးမဟုတ်ဘူးသူတို့ကလည်းအပျော်ပျော်လို့ပေါ့နော်လာပြီးရေးကြပါဟာအမတွေ့တယ်အဲ့ဒါပြောအောင်တကယ်လားချောချောလည်းစိုးရိမ်တာပေါ့နော်ဟဲ့စိုးရိမ်နေနှက်မျောတယ်အဲ့လိုမျိုးပြောကြတာပေါ့ကို့ချစ်ကြတော့အဲ့တော့ဟိုချစ်ပေးကြတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ဟိုလာရေးတဲ့အထဲမှာတော့သူတို့မကောင်းစီခြင်းနဲ့စိတ်နဲ့ရေးထားတာတခုမှမပါဘူးလို့ထင်ပါတယ်အဲ့ဒါကြောင့်မလို့လေသူတို့ဟိုသူတို့ပျော်သွားအောင်ပေါ့နော်သူတို့စိတ်ချမ်းသာအောင်လို့ပြန်ပြီးတော့ဟိုကိုကလည်းပျော်တဲ့ပုံစံနဲ့ပဲပြန်ရေးလိုက်တာပါဟုတ်စိတ်ပူတာထက်ကိုသူတို့ကလေသောသားထွက်တာပေါ့နော်အစတော့ဟာငါမင်းသမီးဟုတ်လည်းမဟုတ်ဘူးနဲ့တသက်မနာမည်ဖြစ်တယ်ပေါ့နောက်ပိုင်းကျတော့ကိုကသူတို့ပြမဟုတ်ဘူးဒါသူကလည်းသူ့ရဲ့ပရိသတ်ကိုသူအန်တတိန်လုပ်နေတာသူ့ရဲ့ဟိုသဘောဒီဟန်ငင်းဦးရဲ့ page ပေါ့နော်ဘလူး page ကတယောက် admin တယောက်တည်းလည်းဖြစ်ချင်းဖြစ်မယ်အများကြီးလည်းဖြစ်ချင်းဖြစ်မယ်အာသူတို့အများကြီးလည်းများမယ်ပေါ့နော်အဲသူတို့ကနေပြီးရောဒါသူတို့ရဲ့ပရိသတ်တွေကိုစိတ်ဝင်စားမှုဖြစ်သွားအောင်လို့ခရယ်လေးတွေသူကအများနဲ့တင်ပေးလေးရှိတယ်အကိုကိုတိုင်းကလည်းဒီ page ကိုအများနဲ့ဝင်ကြည့်ရထဲမှာလည်းပါပါအားကြောင့်လို့ပေါ့နော်အဲသူပြောပြတော်တော်များများတည်င်းနေရတော့မှန်ပါတယ်အဲ့ဒါပရိသတ်တွေကစိတ်တူတာပေါ့နော်ဟဲ့မှန်ကိစ္စမရှိဘူးမှန်မဲနဲ့လာတင်တာငါတို့လက်မခံနိုင်ဘူးပေါ့အဲ့ကောင်ပါဖြစ်တယ်ညာဖြစ်တယ်ဟဲ့စိတ်မတူနဲ့အဲ့ဒါကနင်တို့ရဲ့မင်းသမီးကိုနော်အမဟာကိုသူကနေလူပိုတည်အောင်လို့လုပ်ပေးနေတာသူကိုယ်တိုင်အမဟာကိုအောင်မြင်လို့သဘောထားလို့ဒီဟာကိုသူတင်ပေးနေရအားကြောင့်စိတ်ချမ်းသာလိုက်မဟုတ်ဘူးဆိုတာပရိသတ်တွေသိရင်ရပြီအမလည်းမီဒီယာနဲ့ဒါတရားကြလို့ရှိရင်ပရိသတ်တွေမကောက်ဟန်ညင်းဦးpage မှာရှိတဲ့ admin အားလုံးကိုယ်တိုင်သိအောင်လို့အမကိုယ်တိုင်ပြောမယ်ဆိုပြီးတော့သူတို့ပြောလိုက်တာအဲ့ကြမှာသူတို့ကကောင်းသွားပြီကိုခွီးတယ်လို့ပဲသူတို့ကလိုက်ပြောခွီးကြပါတော့အဲ့လိုဖြစ်သွားတော့ဟုတ်ဒါဆိုလက်ရှိအခြေကြတော့ဘယ်လိုရှိအဲလက်ရှိအခြေရကြတော့ဘယ်လိုလဲဆိုတော့အရင်ကလည်းဆင်းခဲ့ပဲအခုလည်းဆင်းခဲ့ပဲအရင်ကကြတော့ကို့ကိုပေါ့နော်အဲ့လိုအဲလာပြီးတော့ propose လုပ်တဲ့သူတွေကြိုက်တဲ့သူတွေရှိရယ်ဒါပိုင်းကြတော့အခုဒီဟန်ငင်းဦးတင်လဲတင်လိုက်ကောကြီးဟိုကိုပဲဘာသာတရားအရင်လုပ်လို့လားမသိဘူးသူတင်လိုက်တဲ့အချိန်မှာကို့ဝေးတာမကောင်းတဲ့လူတွေကိုလစ်သွားတကယ်တော့တန်တန်ရှင်းရှင်းလေးပေါ့နော်ဒီနုပညာလောက်ကိုလှုပ်ဖို့အတွက်ကိုဟိုစိတ်ရှင်းလက်ချင်းဖြစ်နိုင်ဖို့အတွက်ကိုဟိုမကောင်းတဲ့လူတွေဘေးကိုရောက်သွားတယ်လို့ထင်ပါတယ်အဲ့အတွက်လည်းဟန်ချင်းဦးကိုလည်းကျေးဇူးတင်တယ်ပေါ့နော်ငါတို့ကဒီအခြေရေးတွေမဟုတ်ဘူးကိုယ့်ကဒီဟိုပေါင်းနေဆက်ဆံရေးမှာလည်းအဲ့လိုပဲတကယ်ကိုယ့်ကိုစိတ်ပူပြီးရောပေါ့နော်ကိုယ့်ကသာဘာမှမဖြစ်တာလေဘာမှမဟုတ်တာဒါပေမဲ့ဘေးကလူတွေကြတော့ဟဲ့တို့ဟိုကိုယ်စိတ်ထိခိုက်သွားမလားဒါကြီးကိုပဲအဲ့လိုဝမ်းနည်းနေမလားဆိုပြီးရောအဲ့လိုဖုန်းတွေဆက်ကြတယ်စားတွေပို့ကြတယ်ဟိုလိုက်ပြီးရောစိတ်ပူပေးကြတယ်ပေါ့နော်အဲ့လိုမျိုးကိုရဲ့မိတ်ဆွေကောင်းနေအများကြီးရှိရဲဆိုတော့ဒီချိန်မှာသိလိုက်ရပါတယ်အဲ့တော့လည်းကျေးဇူးတင်ပါတယ်ဒါဆိုတာလက်ရှိအခြေဆိုင်ငယ်ဖြစ်နေတော့မစဉ်းစားဖြစ်သေးရလားဒါဘယ်လိုမျိုးကြောင့်လဲပေါ့အဲ့ဒါလေးကိုပြောပြရအောင်အခုလက်ရှိကကျတော့တိတ်ပြီးတော့အဲ့ကိစ္စမစဉ်းစားချိန်ပေါ့နော်ပြီးတော့စဉ်းစားဖို့လည်းမလိုဘူးလို့ထင်စိတ်လည်းမရှိဘူးဟုတ်ကိုကိုရိုင်းကလိုချင်တဲ့အမျိုးသားပုံစံကြတော့ဘယ်လိုပုံစံမျိုးဖြစ်နေပါလဲအဲလိုချင်တဲ့အမျိုးသားပုံစံဆိုရင်ရုပ်ပိုင်းဆိုင်ရာလားဒါမှမဟုတ်စိတ်ပိုင်းဆိုင်ရာလားတစ်ခုလုံးနှစ်ခုလုံးအဲရုပ်ပိုင်းဆိုင်ရာရပြောရမယ်ဆိုလို့ရှိရင်ဆိုင်မရအရက်က၅ပေထုတ်လာမှရှိရလေအဲ့ထောက်ရရှိရမှာပေါ့နော်ရုပ်ကလည်းအရန်အချောကြီးဖြစ်စရာမဟုတ်ဘူးဆိုပေမဲ့ချောတော့ချောရမှာကိုကိုမျက်လုံးထဲမှာချောနေရမယ်လေအရေးကြီးဆုံးအကြကိုကိုချစ်ရမယ်ကိုကလည်းသူ့ကိုမြင်လိုက်တာနဲ့စိတ်ချမ်းသာရမယ်ကွာပြီးတော့အခုခင်မှာလို့လေးရှင်းရှင်းတယ်ဘလို့ဖြစ်နေလဲဆိုတော့တောင်းတဲ့တယောက်ကအာတခုခုတည်င်းကြလိုက်တာနဲ့ဟဲ့ဘာဖြစ်နေ냐ပြီသူများပြောတာတွေကိုနားယောင်ပြီးတော့အဲ့လိုလိုက်ပြီးတော့ပိတ်ပင်းခြင်းနဲ့တားဆီးခြင်းနဲ့အေးမလုပ်တော့အဖက်မလုပ်တော့လို့လိန်တက်တဲ့ပုံစံမျိုးတွေအများကြီးရှိတယ်ပေါ့နော်ဟိုအခုဖြစ်နေတဲ့ငွေချင်းတွေကြာမှာအဲ့လိုမျိုးရှိတယ်အဲ့ဒါမျိုးဆိုတော့လုံးဝမကြိုက်ဘူးအဓိကဘာလဲဆိုတော့ကိုယ့်ရဲ့အမှုပညာအလုပ်ကိုယ့်အတင်မဟုတ်ဘူးကိုယ်လုပ်နေတဲ့အမှုပညာအလုပ်ကိုပါအဲ့ဒီယောက်ျားချစ်ရမယ်နောက်ပြီးတော့ကိုယ့်ရဲ့ပရိသတ်တွေကိုလည်း तू ကနားလဲပေးနိုင်ရမယ်ကိုယ့်ပရိသတ်တွေချစ်တာကိုလည်း तू ကနားလဲပေးပြီးတော့ကိုယ့်ပရိသတ်တွေပါ तू ကချစ်ရမယ်ပြီးတော့အဓိကကတော့ကိုယ့်ရဲ့မိသားစုနဲ့သူနဲ့အဆင်ပြေရမယ်အဲ့ဒါဆိုရပါပြီအသက်ရွယ်ကြတော့ဘယ်လိုမျိုးလေးကတ္တနာလဲအသက်ရွယ်အရန်ကြီးွားနေကြိုက်အရန်ငယ်လည်းမကြိုက်ပြန်လေလေပဲတော့ဘယ်လောက်ပါဟုတ်ကဲ့ဟုတ်အခုဒီကိုကိုယ်တိုင်ပေါ့လေဒါအခြေအနေပတ်သက်ပြီးစဉ်းစားတဲ့ခါကြတော့အညီနဲ့ဆိုလည်းမြဲတိုင်နေပြန်နေစက်တာမိမိစိတ်တိုင်းကြပြင်မလားညီမလေးစိတ်တိုင်းကြပြင်မလားမျိုးမျိုးလေးကိုစဉ်းစားထားမှာလေအဲအဲ့ဒါကပြောရတော့တစ်ခက်တယ်ပေါ့နော်ဟိုကိုယ့်စိတ်တိုင်းကြကမှန်ချင်းမှမှန်ပါလေဒါလူကြီးဆိုပို့ပြီးစဉ်းစားတတ်တယ်အဲ့ခါကြတော့အမေကြီးတို့သွားပြရင်နေပဲမထားပြတော့တာပါဟိုဟိုငန်းကြီးတင်လိုက်ကလေးကွာဒါဘာမှဟိုတယောက်မှမရှိတော့တာပေါ့ဒီမှာအဲ့လိုမျိုးဘယ်လိုလဲဆိုတော့ခုနပြောဆိုပေါ့နော်မိတ်ဆွေကောင်းတွေအများကြီးရောက်လာတယ်ကောင်းတဲ့သူတွေအများကြီးရောက်လာတယ်ဒါပေမဲ့ဟိုကိုကောင်းတယ်လို့ထင်ထားတဲ့ဆိုးတဲ့လူတွေကြတော့ထွက်သွားတယ်ပေါ့ဒါပေမဲ့ဒါလူမှုကွန်ရက်တွေလည်းခံလို့ပေါ့ဒီဘက်ကမှပိုဆိုးရတော့အဲ့ဒါအရ
ရန်အသုံးများကြတဲ့ခေတ်ဆိုတော့ကိုကိုယ်တိုင်ကဘယ်လောက်တည်တည်ရိုက်ခတ်မှုခံခဲ့ရတယ်ပေါ့ဒီပြန်စတရားမျိုးနဲ့အဲ့ဒါမျိုးတော့အဲရိုက်ခတ်မှုကကြတော့ကိုယ့်ရဲ့ခံယူချက်ပေါ်မှာပဲမူတည်တယ်ပေါ့နော်ကိုကဓာကြီးကိုစိုးရွားတယ်ဓာကြီးကိုကိုကိုယ်ကိုထိခိုက်တယ်လို့ဟိုခံယူထားရင်တော့ထိခိုက်တာပေါ့အခုတော့ easy ပဲကိုလို့ကိုလို့တယ်နောက်ပြီးတော့ပြိသက်တွေကိုပြိသက်တွေနဲ့စကားပြောတယ်ပြောတယ်ဒါပါပဲအဲ့လောက်ပါပဲအရင်ကတော့ဒီအခုဟန်ငင်းမှုတင်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထိခိုက်သွားတယ်လို့ကိုမတွေးတာပါဟုတ်ဟုတ်တယ်ထွက်လာတယ်အဲ့ဒီပြည့်ချက်တော့သူဒီ online မှာညီမလေးကိုဗာတင်ပြန်ရေးတဲ့ဟာမျိုးတွေလည်းခုနောက်ပိုင်းမှာဖြစ်တာဟုတ်တယ်တချို့ဆိုတာမီဒီယာမှာမပေါ်ပြပါနဲ့ဆိုရင်လည်းစာလေးခံပြီးချိုးလို့ပြန်ရေးနေကြတယ်ဆိုတော့ကိုကိုယ်တိုင်ရောအဲ့လိုမျိုးကြုံခဲ့ဘူးလားပေါ့ကိုတခုခုတင်လိုက်တာအဲ့လိုတော်တော်ပြန်ရေးပြီးတော့အဲ့လိုမျိုးဖွားတဲ့ဟာမျိုးပေါ့လေဟုတ်အဲကြုံမှုပါတယ်ဒါပေမဲ့ဖွားရဆိုမဲ့လေဟိုညီမကကြတော့ပုံတင်လို့ရှိရင်အဲ့လိုဟိုအလှပုံနေတင်နေပေါ့နော်ခံစားချက်တွေပါတိတ်မတင်ပြဘူးအဲ့လိုမျိုးများတယ်အဲ့မှာမှမနေ့ကတော့မိုင်းလေးတင်လိုက်တာအဲမိုင်းလေးတင်လိုက်တာအမှန်တချင်းစာသားပေါ့နော်အခုအစ်စ်ထွက်မဲ့မင်းကလေးတယောက်အတွက်ဆိုရတချင်းလေးပေါ့နော်ကိုဟိုညမရဲ့ကိုပိုင်တချင်းလေးပါအဲ့တချင်းလေးကိုဟိုမနေ့ကအတန်သွင်းနေနေစိတ်ထဲမှာနည်းနည်းဟို feeling တစ်ခုဖြစ်လာတော့အဲ့တချင်းစာသားလေးကိုတင်လိုက်တာတခါမှကိုကအဲ့လိုလေးဟိုမတင်တော့လေအဲ့ကိုတော့အခုစဉ်းစားဟဲလို့ငါအဲ့ဒါယူယူပြီးတော့ပိတ်ရှာဖွားတော့ပဲအခုကျပြီငယ်သေးကွဲဝါးကြီးပေါ့နော်အဒီကိစ္စဖြစ်သွားလို့သူ့ဘယ်ဖြတ်သွားလူတွေအထင်ကြီးကုန်ပါအောင်မယ်အဲ့လိုမျိုးပေါ့နော်ဟိုတောင်အဲ့လိုတိတ်ပြီးတော့ကိုယ့်ရဲ့ personal feeling နဲ့ပတ်သက်လို့ရှိရင်အဲ့ဟို social media မှာတိတ်မတင်ဘူးเนาะမတင်တဲ့အတွက်ကြောင့်မလို့ဟို media တွေဆွဲပြီးတော့သုံးမယ်ဆိုလို့ရှိရင်လည်းတကယ်ဟိုကိုယ့်ရဲ့အလှပုံတွေကိုယ့်ရဲ့အလုပ်အကြောင်းတွေအဲ့ဒါတွေပဲရှိမှာပါဟုတ်ကိုကိုယ်လည်းဒီဘက်ကမှာတချို့တွေ့တော့လည်းဗာပဲဖြစ်ဖြစ်အကုန်တင်နေရှိတယ်လေ online ပေါ့ဒါကိုကိုယ်လည်းကတော့ဘယ်လိုမျိုးလေးသတ်မှတ်ထားရလဲအဲ့ဒါလို့ပြောဘူးအဲ့အဲ့ဒါကြာဘယ်လိုလဲဆိုတော့ဒီခါကျအရန်အလုပ်များွားလို့ရှိရင်လေကိုယ့်အလုပ်လုပ်နေတဲ့ဟာတွေတောင်မှဟိုမတင်ဖြစ်ဘူးရိုက်ထားပြီးဖုန်းထဲမှာဆိုအဲ့လိုလေမတင်ဖြစ်တဲ့အလုပ်တွေအများကြီးပဲအခုဒီရက်ပိုင်းဆိုလို့ရှိရင်လည်းတောက်လျှောက်အလုပ်လုပ်နေရတယ်ဒါပေမဲ့မတင်ဖြစ်ဘူးပေါ့နော်အာဟိုကြည့်ချင်လို့ရှိရင်အမေကြီးအကောင့်မှာတော့တင်တယ်အမေကြီးအမြင်နဲ့တင်တယ် live လဲလွှင့်တယ်ပေါ့နော် mind လေးလဲတင်တယ်အာတကယ်ချင်းနေဆိုပြောတယ်ကွာဟဲ့ဘာလို့လုပ်လို့ငါတို့ဆို live လွှင့်တာငါတို့ဆို mind လေးတင်တာနေဆိုဘာမှလည်းဟိုမတင်ဘူးပေါ့နော်ဥထားတယ်ပေါ့ဟိုပုံမှန်ကြည့်လိုက်လို့ရှိရင်ကွာဟိုတိတ်ပြီးတော့ Facebook ပေါ်မှာဒီနောက်ပိုင်းတိတ်မတွေ့ရဘူးပေါ့နော်အရင်အလုပ်များကြတိတ်မသုံးမြတ်တော့ခါကြလို့ရှိရင်လည်းအဲ့လိုမျိုးဟို AC အားဝါတော့မှာပဲအဲ့ဒီကြော်ညာတွေပြန်ပြန်ပြီးတော့တင်တာမျိုးရှိပါတယ်ဟုတ်ဟုတ်အကောင့်ကြီးအနေနဲ့ဆိုရင်ကြာဒီကိုဗစ်ကာလမှာဟိုဆယ်လီအနေနဲ့ရောတော့ဒီ Facebook ကိုပဲအားကိုးရတဲ့ပုံစံမျိုးဖြစ်သွားပါဘောเนาะ Facebook ကိုအားကိုးရတယ်နောက်ဇလန်းတွဲ TV ဇလန်းတွဲကိုအားပေးရတယ်ကိုယ့်ရဲ့ရုပ်ကဒီ TV နဲ့ Facebook ပေါ်မှာပါနေပြီဆိုရင်ပရိသတ်နဲ့အဆက်အသွယ်မပြတ်ဘူးပေါ့เนาะအဲ့တော့ဟိုဇလန်းတွဲရိုက်တဲ့မင်းသားမင်းသမီးတွေကတော့တပန်းတားတယ်လို့ပြောရမှာပေါ့เนาะညီမဆိုလို့ရှိရင်လည်းကိုးလာပိုင်းကြာလို့ရှိရင်ညီမမိုင်းလက်ကွက်ဇလန်းတွဲလာမယ်ပေါ့เนาะအဲ့ခါကျရင်တော့ပရိသတ်တွေနဲ့ဟိုတကယ်ဟိုတော်တော်လေးစိတ်ဝင်စားမဲ့အချိန်နေမှရှိရပေါ့ဒီကြားထဲမှာဆိုလို့ရှင်တော့ဒါကောင်းကျိုးအမှုပညာတွေအတွက်ဆိုလို့ရှင်တော့ကောင်းကျိုးအများကြီးရှိပါတယ်တချို့ဆိုလို့ရှင်ဟို Facebook ပေါ်မှာ live link ပြီးစီးရောင်းကြတယ်အဲနောက်တစ်ခုကကြာ post တွေတင်နေပေါ့နော်ကြော်ညာတွေအားလုံးက Facebook ကပဲတွားတဲ့ပုံစံမျိုးဖြစ်သွားတာ ਉਹ အဲ့တော့ကောင်းကျိုးအနေနဲ့အများကြီးရှိရဆိုးကျိုးအနေနဲ့ဆိုရင်ကြတော့ဟိုခုနကရက်တီလို့ပေါ့နော်ကိုကိုနာမည်ဖြတ်ကြတဲ့သူတွေနောက်ပြောကိုကိုစဲကြမယ်ဆိုကြမယ်ပြောကြမယ်ဒါတွေကိုကိုကညီမပြောသလိုစိတ်ထားတတ်ဖို့ကိုခံယူကိုယ့်ရဲ့ခံယူချက်ပေါ်ပဲမူတည်တယ်ကိုကဒါကြီးကိုစိုးနေပြီငါပေါ့ကြီးပျက်စီးအောင်လုပ်တဲ့ဘာညာဆိုဟိုစိတ်ကိုအဲ့လိုမျိုးထားလိုက်မယ်ဆိုရင်အဲ့တိုင်းတကယ်ဖြစ်သွားမယ်ကိုကတကယ်မဟုတ်တာမလုပ်ခဲ့ဘူးရိုးသားတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကိုကကိုရိုးသားတယ်သူတင်နေဆိုတာသူ့ရဲ့ဝါသနာရသူကသူ entertain လုပ်နေရလို့သဘောထားလိုက်မယ်ဆိုလို့ရှိရင် AC ဖြစ်သွားရောဒီပြည့်နဲ့ပတ်သက်ပြီးစိတ်ကြည့်ကြရတော့တရားနဲ့ဘယ်လိုမျိုးပြောချင်တယ်အဲပရိသတ်တော်တော်များများစိတ်ပူတာကြတော့ဗာလဲဟိုစိုးအောင်ဖြစ်သွားရောနော်အဲ့လိုမျိုးသူကစိတ်ပူကြတာပေါ့အစိတ်မပူပါနဲ့စိုးအောင်မဖြစ်ပါဘူးဟိုစိုးအောင်ဖြစ်ဖို့အတွက်စဉ်းစားနေတာလေးတောင်မှမရှိတော့ပါဘူးလားဟိုကဘူးပိတ်သွားရတည်လားအဲအဲ့တော့ပရိသတ်တွေကသူ့ကိုတောင်မှတင်ပေးတဲ့သူတို့တောင်မှကျေးဇူးတင်ရမှာပါဘာလို့လဲဆိုတော့ဟိုဆိုင်းမိုင်ဟိုသူတို့ချစ်တဲ့မင်းသမီးဘေးနားမှာပေါ့နော်ယောက်ျားလေးတောင်မှမရှိတော့ဘူးဖြစ်တဲ့အတွက်ကြောင့်မလို့ဒါတော်တော်လေးကိုပရိသတ်ဒီဝန်သားမှာပါအပြုတ်ကြီးဖြစ်ဖို့ကတရားရကိုင်းနှုံးလောက်တောင်မှဖြစ်သွားလို့ပြောရမှာပေါ့နော်အဲ့တော့ကျေးဇူးတင်ပါတယ်ပြီးတော့ဟိုစိုးလည်းမစိုးရင်ကြပါနဲ့အကယ်၍ပေါ့နော်အဲဒီကြားထဲမှာရည်စားထားဖြစ်မယ်အဲသဘောကျတဲ့လူရှိရဆိုလို့ရှိရင်လည်းပရိသတ်တွေမလိမ်ပါဘူးတကယ်ချပြပါမယ်လို့ဘယ်သူမှတင်စားမလို့ကိုကိုယ်တိုင်အရင်ပြောပါမယ်လို့